အားလုံးမင်္ဂလာပါဒီနေ့54ရက်မြောက်နေ့သင်ခန်းစာ17ရက်နေ့ကျင်းတော့ကြပါမယ်ဒီနေ့သင်ခန်းစာမှာညဘူဘီပက်တန်4နဲ့တွဲဖက်ပြီးတော့နမူနာသရှင်တစ်ပုဒ်ကိုတိခတ်နေကြမှာဖြစ်ပါတယ်ဒီကလေးရမယ့်သရှင်နာမည်ကမိုးဘီယာလရှိဖြစ်ပါတယ်အဆိုကတော့ဖြူကြီးဖြစ်ပါတယ်ဒီသရှင်မှာကွန်တီတီကျွန်တော်နာထပ်ပါလာပါတယ်။အဲဒီကော့ဒစ်တွေကျွန်တော်စပြီးတော့ခြင်တဲ့အောင်ကျန်းကျန်းကြောင်းပြီးတော့နေကျင်ပြရမှာဖြစ်ပါတယ်။ကော့ရိုက်စမှာကျွန်တော်တရှင်းကိုဒီခံပြီးကျင်းရမှာဖြစ်ပါတယ်။ဒါတရှင်းအောက်ရှိမှာကော့ပုံစံတွေရေးပြထားပါတယ်။ယင်ကော့ဟောင်းတွေလည်းပါသလိုကော့ဒစ်တွေလည်းထပ်ပြီးတော့ဒူးလာပါတယ်။ကော့ပုံစံတွေလုံးစပြီးတော့ခြင်တဲ့အောင်နေကျင်ကြအောင်မယ်။ဒါပထမဆုံးကော့ပုံစံစကြည့်မယ်။ပရမဇံကောကျွန်တော် B flat F9 ကောဖြစ်ပါတယ် B flat F9 ကောကံဆိုရင်လက်မဒုတိယကွဲနောက်မှာနေရာယူမယ်လက်စွပ်နဲ့လက်သန်းတတိယကွဲမြောက်မှာ၄နဲ့၃နဲ့ဖြစ်ဒီလက်ညှိုးကပရမဇံဘက်မှာတင်းနဲ့နှစ်ကိုရောဖြစ်ပြရလက်မဆန်းနဲ့ပေါ်ယူနေယူပိတ်ပြရဒါ B flat F9ဆုံးမယ်တန်းအပေါ်မှာလေးကျူပြင်းမယ်အမပေါ်ကျူလေးပိတ်ပြီးအင်းဖလက်ကောပေါ်ကျူအရှင်းရှင်းနေမယ်ပါလိကြောဖြစ်ပါနော် B flat minor B flat minor ကောဒီနော် B minor ကောကိုရှူတစ်ခွက်ရှူပြလိုက်ဒါ B flat minor ဖြစ်ပါသမန္တနဲ့ပေါ်ယူနေချောင်းကိုပိတ်ပြရအောင် B flat minor အကောပုံစံတစ်ပြည့်ပဲကျွန်တော် B minor ကောလို့ရှင်းပြရှင်းပြလိုက်တာ B flat minor ဖြစ်သွားပါတယ်ဒါကက F at 9F at 9ကိုကြတော့ဓမ္မဒုတိယကောင်မှာတင်မယ်ဆက်တကျွဲ၄ယူလက်ဖလက်၃ယူလက်ညှိုးကတင်းတင်းနဲ့ရောပြီးရပါတယ်ပြီးရင်လက်သန်းက၃ခုမြောက်မှာဒီကျူဖြစ်ပြရ F at 9ဓမ္မပေါ်ယူနေဆောင်ပိတ်တာနော်ကြည့်ပါမယ်တတကျွဲဒီဂျူလက်ကလေးသုံးယူလက်ညှိုးကနှစ်ချောင်းလုံးယောဖြီးပြီးရင်လက်တန်းကသုံးခုမြောက်မှာဒီဂျူF F9 နောက် G9 ကို G9 ကိုရောလက်ကလေးငါဂျူလက်တကျွဲသုံးယူလက်တန်းက6ယူပြီးမှလက်ညှိုးကဒီဂျူG9 ကိုဖြစ်ပါတယ်လက်ကလေးမာဂျူလက်တရွယ်သုံးယူလက်ညှိုးလက်တန်းလက်တန်းချောက်ယူလက်ညှိုးအတီကျူG9 ကိုဖြစ်ပါတယ်ခါခါကြလည်းယူမယ်လက်ကလေးမာဂျူလက်တရွယ်သုံးယူလက်တန်းချောက်ယူလက်ညှိုးအတီကျူB7 ကိုဒီကျွန်တော် B7 ကိုပုံလုံးနောက်တစ်ခွက်ထပ်ဆုပ်လိုက်ဒါ B7 ဖြစ်ပါလေလက်မပေါ်ယူနေချောင်းပိတ်ပြရB7
ွက်ကကျွန်တော် B+9 ကိုဖြစ်ပါတယ် B+9 ကကျွန်တော်ဓမ္မဗုဒ္ဓမြတ်ဒုတိယဘက်ဓမ္မကိုဒုတိယဘက်နောက်မှာနေရာ B+9 ကကျွန်တော်ဓမ္မကိုစဉ်းစားလောက်အားယူနေတော့ဘာကောပုံနဲ့ကျွန်တော်ဖြစ်တယ်လက်မအောင်ချော်မယ်အောင်ချော်လိုက်တော့ကျွန်တော်ပရမစင်းနဲ့ကျွန်တော်ဒုတိယဘက်နောက်မှာထောက်ပြထားမယ်ပြန်လက်ပြီးရာတုံးကမြောက်မှာလေးယူလေးယူကဒီနေ့3956ခုလုံးကနေတာဒါ B+9 ကိုဖြစ်ပါတယ်ဒါဘာကောပုံစံကိုင်းတာဖြစ်ပါတယ်ဘာကောဆိုကျွန်တော်တို့ဘာပြီယူတက်တချောင်းနဲ့လေးယူချောင်းနဲ့ထောင်းပြီးကိုင်းတဲ့ခါမှာဒီကောပုံစံကိုဘာကောလို့ခေါ်ပါဘာပြီယူလက်ချောင်းနဲ့အုပ်ပြီးတော့ကင်နေကောเนาะအဲဒါမှသူချက်ပဲတော့မှာဓမ္မပရမဇ္ဇနဲ့ထောက်ပြီးနေပြီးရင်လက်တွေ့ရဒီယူအညူဟာပရမလူကမှာဒီနေ့တော်လေးမှာချောက်ခလုံးဖြစ်ပြီးဒီလက်9ကောဖြစ်ပါလေဟောဘာပဲကT minus T ko ne shi ma ba le da ko tula le F ko bu ngan kan ni lo let ji ne da da lo bi me ma wa ju ne chao tat nan kai bi T minus 7 na P flat ko ne ba li da tula le na T flat ko a na T ko bu ngan kan me kan ni yin ကျေရွေးချွေးပြီးမယ်။ဗလတန်ကကျွန်တော်တို့တုံးကမြောက်မှာရေယူပြီးပြီ။ဓမ္မကပေါ်ယူချောင်းပြီ။တတိဖလက်ကော။ဒီဖလက်ကော ਦੀ နောက်ဒီဖလက်ကော ဒီဖလက်ကောကကျွန်တော်ဒီပေါ်ပုံငန်းကိုင်းမယ်။ခဏရင်ကျေရွေးချွေးပြီးမယ်။ဗလတန်ကကျွန်တော်တို့တုံးကမြောက်မှာရေယူပြီးဓမ္မကပေါ်ယူချောင်းပြီးတတိဖလက်ကောဒီဖလက်ကောဒီဒီကောကိုနာကိုရေစုံကောကိုတူလိုက်မယ်ဒီဗလတန်ကတုံးကမြောက်မှာရေယူပြီးပြီလားဒီပေါ်ရကျွန်တော်တို့ရင်ခိုင်နေလောက်ဖြစ်ခြင်းပြီးပါပြီးမှတရှင်းကိုပြပြီးလိုက်ပြီးတော့တီးပြအောင်ဖြစ်ပါတယ်ကျွန်တော်တို့ခုတရှင်းလောက်တော့လာကိုဆက်ပြီးတော့လေ့လာကြည့်ပါမယ်ခုကျွန်တော်တို့တရှင်းရဲ့ notes တော့လာကိုစပြီးတော့လေ့လာကြည့်ပါမယ်ပုံမှန်ကျွန်တော်တရှင်းကောင်းစဉ်မိုးဓမ္မဆူရနာမည် view ဤနောက်ဒီမှာ key f ဖြစ်ပါတယ်နောက်ကိုကိုဗီပတံခိုးနဲ့ဒီကလေ့ကျင့်ပြရမှာဖြစ်ပါတယ်။နောက်တရှင်းကိုကျွန်တော်အပိုက်ပရပိုက်ဖွဲ့သေးတာကြည့်အောင်ပထမ intro ပါမယ်။နောက် pass by နောက် pass by ထပ်လာတယ်။နောက် chorus by ပါမယ်။ပြီးရင်ကျွန်တော်တို့ solo နောက် end by ပြီးတော့ intro စပြီးလေ့လာကြည့်မယ်။ intro မှာတော့ကျွန်တော်ရှင်းတစ်ပါးတော့keyboard only ဒီလုံးလေးတွေမိုးချိန်တဲ့အနေနဲ့သူကနှစ်ပါးတီးတာပါပါသေးတယ်။ဒါမှအဲဒီနှစ်ပါးတော့ကျွန်တော်ဒီ notes တွေမှာထည့်မထားပါဘူး။ကျွန်တော်ကြာစတီးရဲ့နေရာနေစထဲတော့ကျွန်တော်တို့ပထမ F 1 bar နောက် F at 9 1 bar နောက် B flat ကို1 bar နောက် B flat at 9 1 barNow F go 1 bar Now F at 9 1 bar Now B flat go 1 bar Now B flat at 9 1 bar Tha into B dwar Into B dwar bass bite go set dwar me Bass bite ma jnaw lu F 1 bar Now E minor 1 bar B flat at 9 1 bar Now F go 1 bar Now E minor 1 bar now B flat at 9 1 bar
b plus minus 1 bar na f ko 1 bar pin g9 ko 1 bar na b plus 7 1 bar na b plus minus 1 bar na f 1 bar na plus 5 perma by b na plus 5 na dutiya by thal lare dutiya by ma nyar lo repeat do ba bare mat twa me na f 1 bar b minus 1 bar now b flat at 9 1 bar now f go 1 bar now e minor 1 bar now b flat at 9 1 bar b flat minor 1 bar now f go 1 bar b g9 go 1 bar b flat go 1 bar f 1 bar now g9 1 bar b flat 7 1 bar now b plus minus 1 bar now cross by ကို ရောက် သွား တယ် cross by မှာ f 1 bar b minus ကို 1 bar b plus 1 bar now b plus minus 1 bar f ကို 1 bar now e minus 1 bar b plus 1 bar now b plus minus 1 bar now f ကို 1 bar f at 9 1 bar b flat 1 bar b flat at 9 1 bar repeat all ပြန်ပိတ်ထားပါတယ်ပြီးရင်ဒီ f ရဲ့ f at 9ရဲ့ b flat ကိုရဲ့ b flat at 9ကိုကျွန်တော်မြင်းနဲ့1ဆိုပြီးပြထားပါတယ်ဒါ repeat all ရဲ့ကျွန်တော်တို့ပထမအကြော့မှာဒီ1ပြထား၄ပါလုံးပါပါတယ်ဒါ repeat all ပါတော့ကျွန်တော်နောက်တစ်ကြော့ပြန်ပြီးတယ်ဒီကနေ့plus by ဒီစာနေပြန်စားတယ်ကြောင်းနှစ်ကြောင်းနောက်သုံးကြောင်းအဒီဒီ plus minus နေရာရကျွန်တော်တို့ဒီအောက်မှာ1လို့ရေးထား၄ပါလုံးကိုခြံခဲ့မယ်ပြီးရင် number 2 2ပြထားနေရာကိုကျွန်တော်တို့ဆက်ပြီးတော့တီးပြရမှာ number 2ပြထားတဲ့ကြောင်းဆက်တီးသွားမယ်နောက်ဒီ minus 7 1 bar နောက် c ကို1 barb flat 1 bar b flat 9 go 1 bar d minor 1 bar c 1 bar now b flat 7 1 bar now b flat minor 1 bar ပြီးရင်ကျွန်တော် solo back ကိုရောက်ပါတယ် solo back မှာ f 1 bar now e flat go 1 bar d minor 7 1 bar d flat 1 bar now f 1 barE flat 1 bar D minus 7 1 bar D flat 1 bar ပြီးရင်ကျွန်တော် day second ကိုဒါတင်ကြောက်တွေ့ပါတယ်ဒီတင်ကြောက်တွေ့ကျွန်တော်တို့ second မှာပြန်စမယ် second မှာဒါကျွန်တော်တို့ cross by ရဲ့ပုံမှာ second မှာဒါပြထားပါတယ်ရ second မှာပြန်စမယ်ဒီကြောင်းဒီကြောင်းအဆုံးမှာဒူဂိုဒါပြထားပါတယ်ဒူဂိုဒါရီဒီရမယ်ဒီစက္ကနုမပြန်စမယ်ဒူဂိုဒါရီဒီမယ်ပြီးရင်ကျွန်တော်တို့ကိုဒါတို့ဆက်ဒီမယ်ကိုဒါဒီအန်ဒီဘိုက်ရဲ့ပုံမှာပြထားပါတယ်အဲဒီအန်ဒီဘိုက်ကိုကျွန်တော်တို့ကူးသွားမယ်အန်ဒီဘိုက်မှာကျွန်တော် repeat တော့ပါတော့မှတ်သွားမယ် f ကို1 bar e minor 1 bar နောက် b flat ကို1 bar b flat minor 1 bar f 1 bar e minor 1 bar b flat 1 bar now b flat minor 1 bar ပြီးတော့ပြန်ပိတ်ထားတဲ့ကြောင့်နောက်တစ်ချက်ပြန်ဒီမယ်နောက်တစ်ချက်ပြန်ဒီနေနောက်တစ်ချက်ပြန်ဒီမယ် f 1 bar e minor 1 bar b flat 1 bar b flat minor 1 bar f 1 bar e minor 1 bar b flat 1 bar b flat minor 1 barအဲ့တော့ D D နဲ့ကျွန်တော်တို့ဒီမှာ fade out အတန်တစ်ပြေးပြီး2 2နဲ့တရှင်ပြီးပြီးဆုံးတော့မှာဖြစ်ပါတယ်ဒါတရှင်ရဲ့ကျွန်တော်တို့လောက်စသွားလာကိုဖတ်ကြည့်လိုက်တာဖြစ်ပါတယ်ပြီးကျွန်တော်တို့တရှင်ကိုဖွင့်ပြီးရောလက်တွေးလိုက်ပြီးရောဒီခက်ကြည့်ပါမယ်ဒါတော့တရှင်ရဲ့လောက်စသွားလာကိုဖတ်ကြည့်လိုက်တာဖြစ်ပါတယ်ဒီတရှိအောင်ပြီးရောတတိလိုက်ပြီးရောဒီခန့်ကြည့်ပါ
တရှင်းရဲ့အစာပိုင်းဒီမှာတော့အစာနှစ်ပါးမှာတော့ကြီးပေါ်ဝင်နေတယ်ညီတို့ဒီလုံးတန်တွေကိုမိုးချင်းနံပေါ်နဲ့ဝင်ထားပြီးပါပါလေအဲ့ဒါတော့ကျွန်တော်ထည့်မြည်တော့ပါဘူးကျွန်တော်ကတန်စတီးရဲ့နေရာပဲကျွန်တော်တို့ notes ကိုရေးထားပါစာပြီးတော့ဒီကလေးချင်းကြည့်ပါမယ်
ော့တရှင်းကိုဖွင့်ပြီးတော့တလေးလိုက်ပြီးတော့ဒီခိုင်လေးချင်းကြီးရပါပါတယ်။ကော်ရီးယားနည်းနည်းတော့ခတ်ပါတယ်။စိတ်ချင်းလေးကြီးနဲ့ကျူစားပြီးတော့ဒီခိုင်လေးချင်းပြီးကြ။အကန့်အကန့်တဲ့ကော်ရီးတော်တော်များများပါတဲ့ကြောင့်နည်းနည်းတော့စိတ်ရှိချင်းနဲ့ရှင်းပြရပါလိမ့်မယ်။အဲဒီနေ့တဲ့သင်္ကန်းစာကတော့လုံးတလောက်ပါပဲ။ရှားထွေးပြီးတော့သင်ပြောရမှရှိပါဘူး။ဒါကောတိတိပါရိယကောတိတိကိုဒီရှားရပါမယ်နဲ့ညအောင်ရင်းလေးချင်းပြီးမှမသားနဲ့ဒီသရှင်ကိုဒီကပ်ကိုအစီအပြေပါလိမ့်မယ်။အရှိဘောရိယောနဲ့တုံညာရဲ့ပုံစံကြီးပါပါလေ။ရွှေဘောရိယောနဲ့အတွေ့အကြုံနဲ့ပုံစံကြီးပါ။ဒါကကတ်စတန်နဲ့ဒီကကောင်းကောင်းပါမယ်နဲ့ဒီခဏအောင်ရေးချင်းပြရမှဖြစ်ပါလေ။ကျန်နမူနာသရှင်နိုင်လူကကျွန်တော်တို့ခက်တဲ့ရှင်နေပြည့်ဖြစ်နေပါလေ။ဒါမဲ့လည်းဒါစန္ဒာဝိဒိယမဲ့သရှင်နေပြည့်လို့နော်။စိတ်ရှိရှိဆွေးကောင်းကောင်းနဲ့ဒီခက်လေးချင်းလေးကိုတော့ဒီပါလေ။ဒါဒီခက်ခက်ခဲခဲလို့ကျွန်တော်ကဒီခက်လေးချင်းဒီကမှာတရှိသရှင်နေလေးကိုဒီရမှာကျွန်တော်တို့တရံတတာနဲ့ဒီခက်သွားနေမှာဖြစ်ပါလေ။အရာရစတန်ကိုလည်းကောင်းကောင်းပတ်မနေရအောင်ဒီခက်ပြီးကျင်းရပါမယ်။ကောတိတူလည်းတန်နေရတော့ပြင်းပြင်းကန်နေအောင်ကျင်းပြရပါလိမ့်မယ်။အဒီနေ့တဲ့သင်္ကန်းစာတော့ဒီလောက်ပါပဲ။ဆုံးနေပါပဲ။ကျွန်တော်ဒီသရှင်တွေဒီလက်ခတ်တွေဒီနေ့ချင်းကန်ဒီသင်္ကန်းစာတွေစဉ်းစားလာနဲ့စနေကြတဲ့ကြာလေးလက်တိခတ်ပြီးတော့ဒီကံတန်ကြာဒီခံဒီစနေရီယာနဲ့ပတ်မနေနိုင်ကြွကြွချင်းနဲ့ဒီခံနိုင်တဲ့ခရဏမာရောင်းနေဖြစ်ကြပါသေးတယ်ကျွန်တော်ဆွတောင်းပေးပါတယ်